ဖေဝါရီ9ရက်ကပြုလုပ်တဲ့ပြည်သူ့လူတော်စည်းဝေးတွေမှာမမမင်းဆန္ဒနဲ့ကပြည်သူ့လူတော်ကိုယ်စားလှယ်ဦးတင်ရေးကနိုင်ငံတကာအတိုင်းဝိုင်းတွေမှာရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုအသုံးပြုပြီးဖော်ပြနေတာကိုအစိုးရကဘယ်လိုဖြေရှင်းမလဲမေးမြန်းခဲ့တာပါ။ဒါအပြင်ရခိုင်ပြည်နယ်မှာရိုဟင်ဂျာအမိခံမိန်းကလေးတွေကိုစနစ်တကျမရှင်းထုတ်နိုင်ဘူးဆိုရင်ရခိုင်ပြည်နယ်ကအစိတ်စိတ်မောမောကွဲသွားနိုင်တယ်လို့ဦးတင်ရေးကပြောပါတယ်။ရခိုင်ပြည်နယ်မှာရိုဟင်ဂျာအမိခံမိန်းကလေးတွေရဲ့အကြမ်းဖက်မှုတွေနဲ့နှုတ်နယ်တဲ့အချိန်မှာစနစ်တကျနဲ့ရှင်းလင်းနိုင်ဘူးမရှိဘူးဆိုရင်ကန်ဆာလိုအမြင့်တက်သွားပြီးတော့ကြာရင်ရခိုင်ပြည်နယ်ဟာ dis integration ဖြစ်သွားနိုင်ပါလေ။ဦးတင်ရေးရဲ့မေးမြန်းမှုကိုအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဦးသိန်းစွေကနိုင်ငံတကာမှာပြုလုပ်တဲ့အစည်းအဝေးတွေမှာမြန်မာအစိုးရအနေနဲ့ရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုအသုံးပြုခဲ့ခြင်းမရှိဘူးလို့ပြန်လည်ဖြေဆိုခဲ့ပါတယ်။ဒါအပြင်အစိုးရအနေနဲ့ရခိုင်ပြည်နယ်ရင်းနဲ့ပတ်သက်ပြီးစိတ်ကံစားမှုကိုရှေ့တန်းမတင်ပဲညံအမျောမြင်ရှိရှိနဲ့ဆောင်ရွက်နေရလို့ပြည်အောင်စုဝင်ကြီးဦးသိန်းစွေကပြောပါတယ်။နိုင်ငံတော်အစည်းအဝေးတွေကဒီအသုံးအနှုန်းကိုတင်ပြီးအဲဒါရောက်ရှိတဲ့တန်မှန်ကြီးအတန်းဖွဲ့ဝင်နေတယ်ပဲနော်။ဒါကောက်ပြီးတင်ပြီးပြီးတော့မှအစည်းအဝေးတွေမှာတရားဝင်ဆန်းနိုင်ငံတွေဖွဲ့စည်းတဲ့အသုံးအနှုန်းတွေလည်းပြည်ရင်နဲ့အခုတွေစီးနေတဲ့အကြီးကျန်လို့ရဟာမှာပေါ့နော်။ဒါမျိုးတရားဝင်ဖတ်တယ်။ဒါဒီကျွန်တော်အစ်စ်နေနေဆောင်ချက်။ဒါဒီမှာနေပြည်မီဒီယာတွေမှာရောပြန်လာ။ emotion နဲ့တုံ့ပြန်နေဆိုရင်ကျွန်တော်ရဲ့အကျိုးစီးပွား၊ဒါနနော်။ဒီရည်ရှိအကျိုးစီးပွားကိုဒါကြည့်ပြီးတော့မှအစိုးရနေနဲ့ wisdom နဲ့တုံ့ပြန်နေ။ဒါလည်းကလေးကိုပြောချင်ပါတယ်နော်။ရခိုင်ရင်းနဲ့ပတ်သက်ပြီးကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးကိုယ်စားလှယ် Miss ရန်ဟီလီယာရိုဟင်ဂျာတွေကိုမြန်မာနိုင်ငံသားတိုင်းသားလူမျိုးစုအဖြစ်သတ်မှတ်ပေးဖို့အတွက်2016ခုနှစ်စက်တင်ဘာ16ရက်နေ့ကထုတ်ပြန်ခဲ့တဲ့အတူပီစာတမ်းအတွင်းမှာဖော်ပြခဲ့မှုပါတယ်။ရိုဟင်ဂျာ၃လုံးနဲ့ပတ်သက်ပြီးအရင်ဆိုရလက်ထက်တွေကတော့မြန်မာနိုင်ငံမှာရိုဟင်ဂျာမရှိဘူးလို့ပြတ်သားစွာညှင်းဆိုထားပါတယ်ခင်ဗျာ။